ဟာပေါ့အနုပညာညီကိုတည်းမှာအရင်အရင်းနှီးဆုံးလို့ပြောရမှာပေါ့နော်ဟိုပရိုက်တာရေလောက်ခဲ့တယ်ကိုဗစ်ကာလဒီအခက်ခဲရေကာလမှာအတူတူဖြတ်ကျော်ခဲ့တဲ့အကိုတယောက်ပေါ့နော်သူအခုချိန်မှာသူကျွန်တော်ပရိုက်တာအလောက်ကခဏနားရဲ့ချိန်မှာသူပရိုက်တာဝယ်တော့လုံနေတယ်ပေါ့အဲ့အတွက်ဒီကုသိုလ်မှာကျွန်တော်ဒီနေ့မဖိတ်ဖဲနဲ့ပေါ့နော်ဒါပြီးတော့ဟိုပဋ္ဌာန်းဆက်တွေရောက်လာတဲ့သဘောပါဟုတ်သာသနာပြုတဲ့အလောက်ကိုကုသိုလ်ပါဝင်ခွင့်ရတာပေါ့အဲ့မှာတည်းအရင်ထဲမှာပီတိဖြစ်နေပြီကျွန်တော်အရှိမမနစ်ကငကယ်ုံဖျားတည်တယ်ဟောင်းတော်ဒီမှာဒါကြီးမှအမေကငကယ်ုံဖျားတည်တဲ့အတွက်ကိုငကယ်ုံကတည်ပြလိုက်တာအခုကိုတွန်းကလည်းငကယ်ုံဖျားတည်တော့အမေရတဲ့ကျွန်တော်အမေကိုယ်တိုင်လိုက်ချင်တာအဲ့တော့အခုထူးခြားတဲ့နေရာပေါ့နော်ကျွန်တော်အရင်ထဲမှာပီတိဖြစ်တယ်ကြည်နူးတယ်အဲ့လိုခံစားချက်မျိုးရပါတယ်ဟုတ်အေဂျင့်နဲ့အရင်အေဂျင့်နဲ့ဆော့ဆဲမြင်းမြဲလုတ်တယ်ရင်းနဲ့ကနှစ်ပြီးလုတ်တယ်စိတ်ရင်းအမှန်နဲ့လုတ်တယ်အပြောဆိုတွေခံပြီးတော့အတိုက်ခက်တွေအတိုက်အခိုက်တွေခံပြီးတော့သူဆက်ရှောင်းနေဒီလောက်အောင်ဒါပေမဲ့သူ့မှာတော့အေဂျင့်နေရပဲဟိုဘေးကလူတွေကပူလာမယ်သူ့မှာအေဂျင့်နေတယ်အဲ့တော့လေးစားတာတွေပို့ပါတယ်လို့ဟုတ်ဟိုအမှန်တိုင်းပြောရင်ကျွန်တော်တို့ရဲ့ဟိုဥထိတ်ထားတဲ့လူရှိရချင်းတော့ကျွန်တော်ညီကိုတွေအကုန်လုံးဒီမှာပဲနှစ်ထားတာပေါ့နော်စိတ်တွေကလုံးနှစ်ထားတယ်ဒါပေမဲ့အကြောင်းအရာတစ်ခုကြောင့်ကျွန်တော်တို့ခဏနားလိုက်တဲ့အချိန်မှာကျွန်တော်မိဘအတွက်ကိုကျွန်တော်ကောင်းကောင်းမွန်မွန်ထားခြင်းတည်းရဲ့အဲ့အတွက်ကျွန်တော်စီဝိုင်းဘက်ကိုကျွန်တော်ဟိုဟာပေါ့အခြေချဖြစ်တယ်စီဝိုင်းဘက်ကိုအခြေချတဲ့အတွက်ကိုအနေနဲ့များတော့ကတော့ဒီလောက်မအေးချမ်းဘူးပေါ့နော်ဒီလောက်မအေးချမ်းဘူးပူလောင်မှုဆိုတာရှိတယ်ဒါပေမဲ့ကိုဖြစ်ရှင်တဲ့အရာလေးကိုလှုပ်ရှင်တဲ့အရာလေးရှိသေးတဲ့အတွက်ကိုကျွန်တော်ဒီဘက်ကိုဟိုစီဝိုင်းဘက်ကိုရောက်သွားတယ်ပေါ့နော်အဲ့တော့အချိန်ကြီးရရင်တော့အေဂျင့်ရဲ့အရာကိုကျွန်တော်ရှာဖွေအောင်ပါပါလို့ဟုတ်ကျွန်တော်တို့ကအနုပညာကိုချစ်လို့အနုပညာလုပ်ခဲ့တာလေအနုပညာဟာအစအပြန်စရတယ်တစ်ကနေပြန်စရတယ်ဟောပေါ့ပြန်ပြီးစူးစမ်းပြန်သင်ယူရတယ်အခုချက်တီကိုအနေမထိုင်သေးပါဘူးအခုတည်းတင်ယူဆုံးပဲရှိပါသေးတယ်ဒါပေမဲ့ကျွန်တော်သွားတဲ့ plan တစ်ခုကကျွန်တော်စိတ်ရင်းစေတနာနဲ့သွားတယ်အလုပ်တစ်ခုကိုစေတနာပါပါနဲ့လုပ်တယ်အဲ့တော့ကျွန်တော်ဒီအခုချိန်မှာ stable မဖြစ်သေးပေမဲ့အချိန်တိုင်းနာလေးတစ်ခုမှာကျွန်တော်တို့ထိုက်တဲ့နေရာလေးတစ်ခု stable ဖြစ်မယ်လို့ကျွန်တော်ပုဂ္ဂိုလ်ကိုယုံကြည်တယ်ကျွန်တော်လူချစ်လူခင်ပေါ်တယ်ကျွန်တော်တော်အောင်စူးစမ်းဖို့ပဲလိုတာပါဟုတ်ကျွန်တော်တော်အောင်စူးစမ်းနေပါတယ်လို့ဟုတ်စီဝိုင်းလုပ်နေတော့ထုတ်ပေးပါတယ်အားပေးပါတယ်ဟိုကျွန်တော်လည်းဟိုပေါ့အကောင်းဆုံးဖြစ်အောင်ပေါ့ဟိုလမ်းကြောင်းလေးအမှန်အောင်ကျွန်တော်စူးစမ်းနေပါတယ်ဟုတ်ကျွန်တော်ကားကိုစိတ်ဝင်စားတယ်ကျွန်တော်မှာဟိုကျွန်တော်မှာအရင်ဟိုအာကိုလေးစားရတဲ့အကိုတွေကျွန်တော်လက်တွဲခေါ်တဲ့အကိုတွေရှိတယ်ကျွန်တော်ကားကိုဟိုဝယ်ပေးရုံပဲကျွန်တော်မှာအစင်းစင်းရောင်းပေးမဲ့ကျွန်တော်အကိုတွေရှိုးရုံနေအများကြီးရှိတယ်အဲပီပီ9ရှိတယ်ပြီးတော့ S7 ရှိတယ်ငကားလေးတွေရှိတယ်အဲ့တော့ကျွန်내ညီကိုတွေကျွန်တော်လက်တွဲပြီးတော့ဟိုကုညီမဲ့ဟိုပတ်တနာတွေစီဝိုင်းပတ်တနာတွေအများကြီးရှိပါတယ်ဟုတ်အဲ့တော့ကျွန်တော်조사ပြီးကားတွေဝယ်ယူมาပဲနောက်တော့အဲ့လိုရောင်းဖို့တော့ကိုကျွန်တော်တို့အစင်းနဲ့အားကိုရတဲ့အကိုတွေရှိုးရုံးနေရှိပါတယ်ခင်ဗျဟုရလေကျွန်တော်မမိတ်ဆွေတွေရတယ်အဲ့ဒီအတွေးနဲ့မိတ်ဆွေတွေရတယ်အဲ့ဒါကိုရှုံးတာမြတ်တာတွေကိုသင်္ကန်းစာယူရမယ်အတွေးကြုံတချို့အတွေးကြုံတွေငွေနဲ့ပေးဝယ်ရတယ်တော့တဘောထားပါတယ်ခင်ဗျာဟုတ်ကျွန်တော်ကတော့အခု CYA ကိုရောက်ဆပြီးလုပ်နေတယ်အမှုပညာဟိုကျွန်တော်မှကျွန်တော်အတွက်ဇွဲလာရောင်နဲ့ဒါလေးကလိုက်มาပဲဇွဲလာရောင်နဲ့ဆိုဒါလေးတင့်တော်တယ်ဇွဲလာရောင်ဆိုဒါနဲ့အဆင်ပြေရမျိုးဟိုကိုဆိုတဲ့နာမည်လေးတစ်လုံးနဲ့ဖြစ်လာရင်တော့ဒါ CY ရဒုတိယပလန်ဖြစ်သွားမှာပါကျွန်တော်အနုပညာကိုကျွန်တော်ချစ်တယ်အသက်အရွယ်နဲ့အသက်အရွယ်ရှိအောင်မှကျွန်တော်လုပ်ရတာအဲ့တော့ကျွန်တော်နဲ့လိုက်တဲ့နေရာလေးတစ်ခုဆိုရင် CY ကိုဒုတိယပလန်နေနဲ့ကျွန်တော်ထားပြီးတော့အနုပညာကို first plan နေနဲ့ကျွန်တော်လုပ်မှာပါအဲ့တော့ကျွန်တော်ချစ်သေးတဲ့သူတွေအားလုံးချစ်တဲ့သူတွေရှိတဲ့တဲ့ကိုကျွန်တော်စူးစမ်းအောင်မှာပါကိုပိုင်တချင်းလေးတွေတော့နည်းနည်းလေးအချိန်လေးတစ်ခုတိုင်ကျွန်တော်ပြန်လုပ်မှာပါအဲ့တော့သူများကန်လန်းလာတာလေးကိုပဲကျွန်တော်စူးစမ်းပြီးရိုက်နေပါတယ်အကောင်းဆုံးစူးစမ်းနေပါတယ်လို့ပရိသတ်ကြီးကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့